ပကန်ရှေ့ဟောင်းရင်ကျမှုဆောင်နယ်မြေကိုလာရောက်လဲပတ်တဲ့နိုင်ငံသားခီးတွားတွေကိုစုံဝင်ကြဲတုံးမြစ်လိုက်တယ်လို့နေထိုင်ခွင့်ရက်ကိုလည်းပြောင်းလဲတတ်မှတ်လိုက်တယ်လို့ရှေ့ဟောင်းသူတည်တနာနဲ့မြို့သားပြတိုင်းဦးစီးဌာနပကန်ဌာနခွဲထံကနေသိရပါတယ်နိုင်ငံသားခီးတွားတွေပုံမဝင်ရောက်လာစေဖို့အတွက်ဝင်ကြဲကိုဒေါ်လာထက်မြန်မာကျပ်ငွေနဲ့ကောက်ခံဖို့နဲ့ပကန်ဒေတာအတွင်းလဲပတ်န
ဟိုပြောရရင်တော့ခါတိုင်းမှာဒေါ်လာနဲ့ယူရချက်တော့လုံးဝ10ရက်လောက်က10ဒေါ်လာယူတာလေ။အဲသူကအိမ်ကတော့9ရက်လာပြီးပြေးတယ်။အခုကတော့3ရက်ပဲကြည့်ပြီးတော့အဲ3000ယူပါပေါ့။3000ဆိုတော့ဒီနေ့ငွေရေးနဲ့အဲ10ဒေါ်လာလောက်ရှိပါတော့ပေါ့နော်။ဟိုဒေါ်လာနဲ့တွက်ခဲ့တယ်10ဒေါ်လာနဲ့တွက်ခဲ့တယ်ဆိုရင်တော့မများပါဘူး။ဒါဟိုပြတ်နေတဲ့ပြန်ပြေးရင်တော့ဒါနဲ့ကိုယ်တော်စိတ်ဖြစ်တာပေါ့။အဲဒါနဲ့အဲတခုပဲပေါ့လေ။ဟိုငါရဲ့ရက်ကိုတော့ငါရက်လောက်ဆိုတော့အဲစီမံထားတဲ့နေ။ဘာလို့ဆိုတော့တက်တယ်ကတော့အမျိုးရှိတာပေါ့။အဲရှိုးအဲ့တွေကြတော့ပကံ3ရက်နေတော့လောတော့ပေါ့နော်။ဒါပေတည်းကလီရင်နဲ့ဆောရောရတယ်ဆိုရင်တော့ဟိုအပြည့်လေပေါ့။နောက်ကြီးပုတ်ပါးလေသွားပေါ့နော်။တတိယနေ့ကျရင်လည်းအရင်တော့ဟိုသွားပြီးသွားလို့ရတယ်လေ။ဒီကျောင်းလိုင်းနဲ့သွားလို့ရတယ်ဆိုတော့အဲ့တွေတော့ကအကောင်ပဲအဓိကသွားတဲ့အဲ့တွေကတော့ရပောင်းမားရဲ့လောက်ကြည့်နေတယ်ဆိုတော့ချင်ပေါ့အခုသွားတော့သူအန်တာဝါဒ်တို့ရဲ့ထုံးကိုကြည့်ပြီးတော့သူအလိုက်လုပ်တာပေါ့နော်အဲဒီမဲ့ဘယ်လိုလုပ်ကြည့်ပေါ့ဗကန်ရဲ့ဘယ်လိုနဲ့အန်တာဝါဒ်ကိုမတူဘူးအခြေအနေလည်းမတူဘူးပေါ့အန်တာဝါဒ်တို့ကတော့လက်ရှိအခြေအနေကပုံမှန်ဗီယက်နမ်တို့ကတကယ်စူပါဖြစ်နေတဲ့တင်ပါဘာမှပြရအဲအရန်ကိုတကယ်ကိုကောင်းတယ်ဘာလည်းဘူးလည်းကောင်းတယ်အဲဒီအခြေအနေမျိုးမှာအဲ့ဒီလိုတကယ်လာပြီးတဲ့ဆိုရင်တော့ဒီပိုင်းတွေမှာဖြေလျှော့ဖြစ်နေတော့ရက်ပြီးတော့ဖြေလျှော့ပေါ့နော်ဟိုဟိုတော့ဒေါ်လာနဲ့တော့မကောက်နဲ့တော့ကျက်နေတော့ကောက်ပေါ့အဲ့ဒါဆိုရင်တော့လည်းရခင်ကနိုင်ငံသားတအုပ်ကိုငွေကျပ်25,000ကောက်ခံရကနေလက်ရှိမှာငွေကျပ်3,000တတ်မှတ်ကောက်ခံတာဖြစ်ကြောင်းနိုင်ငံသားတွေလက်ပတ်နေထိုင်ခွင့်ကိုလည်းရခင်က5ရက်တတ်မှတ်ခဲ့ပေမဲ့လည်းလက်ရှိမှာ3ရက်ပဲခွင့်ပြုတော့မှာဖြစ်တယ်လို့သိရပါဗျ။ခွင့်ပြုထားတဲ့3ရက်ထက်ကျော်လွန်ရင်စဝင်ကြီးအစ်စ်ထပ်မံပေးဆောင်ရမှာဖြစ်ပြီးဒါမဲ့အော်တိုဘားလ3ရက်နေ့ကနေစတင်ပြီးတော့ပြောင်းလဲကောက်ခံတော့မှာဖြစ်တယ်လို့သိရပါဗျ။အခုလိုစဝင်ကြီးနဲ့နေထိုင်ခွင့်ရက်ကိုပြောင်းလဲလိုက်တာကြောင့်အကျိုးတက်ရောက်မှုမရှိဘူးလို့မြန်မာနိုင်ငံဟိုတယ်ဆိုင်ရာလုပ်ငန်းရှင်များအတင်းပကန်းဆောင်ဥက္ကဋ္ဌဦးစောဝိတ်ကCNI သတင်းထတာကိုပြောပါတယ်။အဲဟုတ်တယ်အဲ့ဒါတော့အဲ့ဒါလုပ်ပြီးတာကြာပြီအခုပါတော့ငါတို့အရင်ကတော့3ပေါင်းစာနေရတယ်သူကဒါချက်နေတော့အနည်းဆုံး5ဒေါ်လာအောက်တက်ပါဘာမှ share ရမှာဆို38ဒေါ်လာတော့ကောက်မယ်ဘာမှအကျိုးတရားမရှိပါဘူးရခင်ကစဝင်ကျဲကောက်ခံတာကိုတင်တာခေါ်ပြီးတော့ကုမ္ပဏီတွေကိုလောက်ကင်ခွင့်ပေးခဲ့ပေမဲ့လည်းကိုဗစ်ကြောင့်နိုင်ငံသားသားခရီးသွားဝင်ရောက်မှုညှော့နေတာကြောင့်ရှေးဟောင်းသုတေသနဌာနကပြောင်းလဲကောက်ခံလျက်ရှိပါတယ်။စဝင်ကျဲကောက်ခံတဲ့နေရာတွေကပုဂံလေးစိတ်ရှိရှေးဟောင်းသုတေသနကောင်းတာအာလန္ဒာဖရားမြစေတီမြင်းကပါကူပြောက်ကြီးတို့ဖြစ်ပါတယ်။တခြားသောနိုင်ငံတွေမှာအထင်ကရနေရာတွေမှာဝင်ကျဲတွေကောက်ခံမှုတွေကမြန်မာနိုင်ငံထက်ပမာဏများပေမဲ့လည်းပေးရတဲ့ဝင်ကျဲနဲ့ရရှိတဲ့ဝန်ဆောင်မှုအမျိုးအစားတွေကပြတ်တာလာကြောက်ထိုက်တင်ကြောင်းမြန်မာနိုင်ငံကဝင်ကျဲတွတ်ပြစ်ပေမဲ့လေငုံဆောင်မှုအပိုင်းမှာအဆင်မြင့်တင်ထားတာမရှိတာကြောင့်ခရီးသွားလုပ်ငန်းနဲ့တက်ဆိုင်တဲ့အရာတွေကိုစနစ်တကျစီမံခန့်ခွဲဖို့လိုအပ်နေတယ်လို့ခရီးသွားဝန်ဆောင်မှုလုပ်ငန်းရှင်တွေကထောက်ပြကြပါဗျာ။